က်ကကြားမမရွေးအသက်ရွယ်မရွေးကူးနိုင်တဲ့ဆိုပေမဲ့အမျိုးသားတွေမှာပိုပြီးအထီးခိုက်များနေတာကိုတွေ့လိုက်ရပါတယ်။ကူးရရောတေဆုံနှုံရောပြင်နောက်ဆက်တွဲဆိုးကျိုးတွေပါခံစားရလာတာပါ။လိလာချက်တွေရအမျိုးသားတွေမှာဖြစ်နှုံရောတေဆုံနှုံရောမြင့်လာတာကိုတွေ့ရပြီးတင်နှုံကိုကြည့်မယ်ဆိုရင်အမျိုးသားတွေကအမျိုးသမီးတွေထက်နှစ်ဆခွဲလောက်ပိုများနေတာကိုတွေ့ရပါတယ်။အမျိုးသားတွေမှာဘာလို့များကိုဗစ်ကထူးခြားပြီးပိုဖြစ်နေရတာလဲ။ဘာလို့တေနှုံတွေနောက်ဆက်တွဲတွေပိုဖြစ်နေရတာလဲဆိုတာကိုဆက်လက်ပြောပြပေးသွားမှာဖြစ်ပါတယ်။ဒီစီဇန်လေးကိုကြိုက်နှစ်သက်တဲ့ဆိုရင်တော့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော်။အမျိုးသမီးတွေမှာရှိတဲ့ X chromosome ကခုခံအားနဲ့ဆိုင်တဲ့မျိုးဗီဇတွေပိုများနေတဲ့အတွက်ပိုပြီးခံနိုင်ရရှိပါတယ်။ဟော်မုန်းရကြည့်မယ်ဆိုရင်လည်းအမျိုးသမီးတွေစီမှာရှိတဲ့အစ္စတရိုဂျင်ကခုခံအားစဲတွေကိုပိုပြီးတုံ့ပြန်နိုင်ပါတယ်။တက်စတိုစတီရုန်းကတော့ဗျောင်းမြတ်သဘာဝအရခုခံအားကိုချပေးနိုင်တဲ့သတ္တိရှိနေပါတယ်။ကိုရိုနာဗိုင်းရပ်စ်ကြိုက်တဲ့ ACE2 ပရိုတင်းကလည်းအမျိုးသားတွေမှာပိုပြီးများနေတဲ့အတွက်ပိုများများပိုဝင်နိုင်၊များများပိုပွားနိုင်ပါတယ်။ပြီးတော့အမျိုးသားတွေကကိုယ့်ကိုယ်ကိုတန်မာတယ်လို့ထင်တတ်ကြပါတယ်။ခွန်အားကြီးမှတယ်၊တန်မာတယ်လို့ယူဆတဲ့အတွက်နေ့စဉ်နေထိုင်မှုဘဝမှာစံမာရေးလိုက်စားမှုတွေအရင်အားနေပါတယ်။ခုခံအားကျစေနိုင်တဲ့အမူအကျင့်တွေဖြစ်တဲ့ဆက်လေးတောက်တာအရက်တောက်တာတွေကိုအမျိုးသားတွေကပိုလို့တက်ကြတာကြောင့်တကယ်တမ်းပိုးဝင်လာခဲ့ရင်ပြန်ပြီးနလန်ထဖို့ခက်ခဲပါဗါးအဝလွန်တာကလည်းသူတို့ကပိုများတာကြောင့်ပိုပြီးတော့လဲခံရပါဗါးလူနေမှုရလဲမိသားစုဝင်ငွေရှာသူတွေဖြစ်တဲ့အတွက်ကြောင့်လူသူထူထပ်တဲ့နေရာတွေလူများနဲ့ဆက်ဆံရတာတွေကိုလုပ်ရတာပါဒါကလည်းကူးစက်မှုများစေတဲ့အကြောင်းတွေကတစ်ချက်ပါပဲခုနကပြောခဲ့တဲ့ဆက်လေးတောက်တာအရက်တောက်တာတို့ကခုခံအားကျစေတာအပြင်နောက်ဆက်တွဲနာရရှိယောဂါတွေကိုပါဖြစ်စေနိုင်ပါတယ်။ဒီယောဂါအခန်းတွေရှိနေမယ်ဆိုရင်ပိုကူးဆက်ခံရတဲ့အခါပိုခံစားရသလိုနလန်ပြန်ထူလာရင်တောင်မှအရင်လိုပြန်ဖြစ်ဖို့ခက်ခဲနိုင်ပါတယ်။ COVID-19 ကအမျိုးသားတွေမှာနောက်ဆက်တွဲဘာတွေဆက်ခံစားရလဲဆိုရင်တော့စိတ်ပိုင်းဆိုင်ရာလက္ခဏာတွေဖြစ်တဲ့စိတ်ဒက်ကြတာ၊မှတ်ဉဏ်ချူယွင်းတာ၊မေ့လွေတာ၊အာရုံစူးစိုက်မရတာမျိုးတွေကြုံရတတ်ပါတယ်။ငခုရှိပြီးသားစေယောဂါတွေပြန်ကြွလာတာမျိုးလည်းဖြစ်တတ်ပါတယ်။ယောဂါမခံစားရရင်တော့မှအတူနေမိသားစုတွေကတယောက်ယောက်မှပိုကူးဆက်ခံရရင်လည်းပဝန်းကျင်ကကျင်းမာကိုကြောက်တာနဲ့တခုခုဖြစ်သွားမှကိုကြောက်တာနဲ့စိုးရိမ်စိတ်တွေများပြီးစိတ်ဖိစီးနေတတ်ပါတယ်။ပြီးတော့ဗိုင်းရပ်စ်ရဲ့နောက်ဆက်တွဲလက္ခဏာတွေဖြစ်တဲ့ရင်ဘတ်အောင်တာ၊မောတာ၊အရင်ကလောက်အပင်မမခံနိုင်တာမျိုးကိုလည်းလနဲ့ချီပြီးခံစားရနိုင်ပါတယ်။ဒါကြောင့်ကိုဗစ်ကနေပြန်ကောင်းလာပေမဲ့လောင်းရိပ်အောက်ကမလွတ်နိုင်သေးတဲ့လောင်းဟော်လာလို့သူတို့ကိုသူတို့သတ်မှတ်ကြပါဗျ။နောက်ထပ်ကတော့လိမ်မန်းဆိုင်ရာလက္ခဏာတွေပါ။ဒါကပိုပြီးစိုးရိမ်ရမယ့်အချက်ပါ။ခုနောက်ပိုင်းကိုဗစ်ဖြစ်တဲ့အမျိုးသားတွေမှာအခက်မသိရင်မျိုးအောင်နိုင်စွမ်းကိုထိခိုက်သွားနိုင်တဲ့အခြေအနေတွေတွေ့လာရသလိုအမျိုးသားလိမ်မန်းဆိုင်ရာပြဿနာတွေလည်းတွေ့လာရပါဗျ။အချုပ်ပြောရမယ်ဆိုရင်တော့ကိုဗစ်ကလူတိုင်းမှာဖြစ်လာနိုင်ပေမဲ့အမျိုးသားတွေမှာပိုဖြစ်နိုင်ပါဗျ။ဖြစ်လာရင်လည်းကောင်းလာဖို့ခက်သလိုကောင်းလာခဲ့ရင်လည်းနောက်ဆက်တွဲတွေဖြစ်လာနိုင်ပါဗျ။အမျိုးသားနိုင်တော့မဟုတ်ပေမဲ့ကို့မှာခုခံအားထိခိုက်နိုင်တဲ့အမူအကျင့်တွေရှိရင်သတိထားရမှာပါကိုဗစ်ကဖြစ်ပြီးရင်ပြီးသွားတာပဲဆိုတာတော့မဟုတ်ပါဘူးအတက်နိုင်ဆုံးပိုမကူးနိုင်အောင်နေထိုင်ဖို့ကအရေးကြီးဆုံးပါပဲဒီဆောင်မကို Hello ဆရာဝန် Group ကဒေါက်တာထထဆောင်ဝင်ရေးသားပြီးစိပညာပိုင်းဆိုင်ရာတိဖြတ်သူကတော့ဒေါက်တာဖြိုးဝင်းလေးဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်လေးကိုနားထောင်ရင်ဗီဒီယိုရဲ့ညာဘက်အောင်နားမှာရှိတဲ့ Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်